ချီချီမာတဗီရစီတွေကိုဝါရှန်ဒီစီမှာကနေယာယီကိုတင်ဆက်ပေးနေပါလေ။ခုတစ်ခါမှာတော့နိုင်ငံတကာသတင်းဆောင်မှာတဗီကိုဆက်ပြီးတော့တင်ဆက်ပေးချင်ပါသေးတယ်။အမေရိကန်ပြည်အောင်စုကဗီယက်နမ်နိုင်ငံကိုကိုဗစ်ကာကွယ်ဆေးတန်ပေးလှူမယ်လို့အာရှနိုင်ငံခီးစဉ်နဲ့ဗီယက်နမ်ကိုရောက်နေတဲ့အမေရိကန်တူသမရာကမ်လာဟယ်ရစ်စ်ကမနေ့ကပြောဆိုလိုက်ပါတယ်။ I am delighted to announce that the United States is donating an additional 1 million Pfizer vaccines to Vietnam. and this will build on our previous that VNM လူဦးရေနှိရာခိုင်နှုန်းလောက်ပဲကာကွယ်ဆေးထိုးရသေးတာပါဒီစေးတွေနောက်ထပ်24နှစ်အတွင်းစပြီးရောက်ရှိလာဖို့ရှိတယ်လို့လည်းဒုသမရာဟယ်ရစ်က VNM ဝန်ကြီးချုပ်ဖမ်းမင်းချင်းနဲ့တွေ့ဆုံအပြီးပြောဆိုပါတယ် coronavirus ကာယောဂကူးစက်ခံရသူ73ကြောရှိတဲ့ပါကစ္စတန်နိုင်ငံမှာတော့မေလနောက်ပိုင်းပိုးကူးသူတိုးလာနေပြီးမနေ့ကပိုးကူးသူအသစ်၄00ကြောနဲ့သေဆုံးသူက140တူအထိရှိတယ်လို့တာဝန်ရှိသူတွေကကြေညာပါတယ်။ပါကစ္စတန်မှာအចောင်းဆရာဆရာမတွေအောင်းသူအောင်းသားတွေနဲ့အသက်18နှစ်အထက်လူအလုံးကာကွယ်ဆေးထိုးကြရမှာဖြစ်ပြီးအောက်တိုဘာ5ရက်နေ့နောက်ပိုင်း ကာကွယ်စည်းထိုးမထားသူတွေဟာပညာရေးဆိုင်ရာအဆောက်အအုံတွေအများပြည်သူတည်ယူပို့ဆောင်ရေးဂျင်တွေနဲ့ဈေးဝယ်စင်တာတွေကိုပါဝင်ငွေမပြုဘူးလို့တာဝန်ရှိသူတွေကအင်တာနက်မှာညင်ညာထားပါဗျ။တောင်ကိုရီးယားနိုင်ငံမှာလည်းနေစဉ်ပိုးကူးဆက်သူတိုးလာနေတဲ့အတွက်ပြီးခဲ့တဲ့24နှစ်အတွင်းပိုးကူးသူအစ်က်1155ဦးထိရှိလာပါတယ်။ လူဦးယေထုထတ်တဲ့သိုးမျိုးမှာညနေ6နာရီနောက်ပိုင်းလူမစုရအမိန့်ထုတ်ထားပေမဲ့ပိုးကူးဆက်သူတွေဆက်ပြီးမြင့်တက်နေတာပါ။လာမက်လာမှာကြာရောင်းမဲ့ချူးဆော့ဘာသာရေးအားလိုက်ရဲမှာပိုးကူးဆက်မှုပိုးဆိုးလာမှာကိုစိုးရိမ်တဲ့အတွက်အဲ့ဒီကာလအတွင်းခရီးထွက်သူနေသွားအောင်ကားတွေရထားတွေမှာခရီးသည်ဥယေကန့်သတ်ဖို့တာဝန်ရှိသူတွေကစဉ်းစားနေပါဗျ။ Australia နိုင်ငံကလူဦးယေအထုထတ်ဆုံးဖြစ်တဲ့ New South Wales ပြည်နယ်မှာလည်း မနေ့ကကူးဆက်သူ919ဦးအထိစံချိန်တင်ရောက်လာပြီးသေဆုံးသူက1ဦးရှိပါတယ်တနင်္လာနေ့နေ့ကလည်းပိုးကူးဆက်သူအသစ်830အထိရှိနေတာပါရီတိုရီယိုပြည်နယ်မှာလည်းပိုးကူးသူအသစ်45ဦးရှိပြီးပြည်နယ်နှစ်ခုစလုံးကိုလော့ခ်ဒေါင်းချထားရပါတယ် တချိန်တည်းမှာပဲဂျပန်နိုင်ငံမှာလည်းကာယယောဂအခြေအနေစိုးရွားတာကြောင့်ဒေတာတချို့မှာစက်တင်ဘာလ၁၂ရက်နေ့အထိကိုဗစ်အရေးပေါ်အခြေအနေထုတ်ပြန်ထားရပါတယ်။ဂျပန်အစိုးရကမနေ့ကပဲစီရင်စု၈ခုကိုပါထပ်တိုးပြီးကိုဗစ်အရေးပေါ်အခြေအနေထုတ်ပြန်လိုက်တာကြောင့်အခုလိုအရေးပေါ်အခြေအနေထုတ်ပြန်ထားတဲ့စီရင်စုပေါင်းက20တခုရှိနေပြီဖြစ်ပါတယ်။ဒါအပြင်ထိုင်းနဲ့မလေးရှားနိုင်ငံမှာလည်းကိုဗစ်ကူးစက်မှုလိုင်းတကျော့ပြန်ရင်းဆိုင်နေရပြီး စူလိုင်လာလေပိုင်းကဆာလုနေစဉ်ပိုကူးတူတောင်းချီရှိနေပါတယ်ရှင်။ကျမညိုညိုလွှဲပါ။ view မြန်မာပိုင်းရုပ်မြင်သံကြားအစီအစဉ်တွေကိုနေစဉ်ည9:00နာရီကနေ9:00နာရီခွဲအထိထုတ်လွှင့်ပေးပါတယ်။တင်းလာနေ့ကနေတောက်ကြနေ့အထိသတင်းနဲ့သတင်းဆောင်ပါတွေတင်ဆက်ပေးနေပြီးစနစ်တင်းငွေတွေအစီအစဉ်မှာတော့မြေမြန်ကန်သတင်းထုံးတက်ချက်နဲ့သတင်းပတ်စင်ကန်တာတွေကြည့်ကြရမှာပါ။ ဒီစီစဉ်တွေကို Intercept 19နဲ့ Mia Set 3ဂျူရုဆလောင်းတွေကနေထုတ်လွှင့်ပေးတဲ့အပြင် VOE မြန်မာဘိုင်း Facebook စာမျက်နှာကနေပြီးတော့လဲကြည့်ရှုနိုင်မှာလဲရှင်။